ဟိုကျမ်းမာရေးအစားအိမ်ရောက်နေတာပါကျွန်တော်ဒီလိုဟိုတွားလိုက်တဲ့ခကြီးမှာအများတိုင်းရေဆိုးနေတာတခုရယ်အဲအဲ့ဒီမှာကျွန်တော်အစားအသောက်မမှန်တာလေးတခုရယ်ပေါ့နော်ဖြစ်တယ်လို့လေးစားလိုက်ရတာကဒီနေ့ရင်းတော့လည်းဒီလိုပဲစားတာပါပဲဒီနေ့တော့ကျွန်တော်ကဟိုနည်းနည်းအန်လဲအန်လဲအန်လဲပေါ့အဲ့နောက်ပိုင်းကျွန်တော်မပြန်မဲတလားကြတော့ပေးနေလိုက်တာဟာအစားအိမ်ရောက်သွားတယ်ပေါ့နော်အစားအိမ်ရောက်သွားတော့ကျွန်တော်မှန်ပြောင်းကြည့်ပါတယ်ဒါပေမဲ့အနာကင်ဆာအကျိတ်ဘာမှမရှိဘူးပေါ့နော်ဒါပေမဲ့အစားအိမ်ကတော်တော်လေးရောက်နေတယ်အဲ့အတွက်သူတို့ဗိုက်ရပ်စစ်တယ်ပေါ့အသားစားယူစစ်တော့ဗိုက်ရပ်ရှိနေတယ်အဲ့ဗိုက်ရပ်အတွက်ကျွန်တော်စီးတောင်းနေရတယ်ပေါ့အစားတော့ပြောပဲစားနေရသေးတယ်အဲ့ဗိုက်ရပ်ကုန်ပြီဆိုမှပဲကျွန်တော်တို့ကဆက်ပြီးတော့ဟောရမှာပေါ့ဟုတ်ကဲ့ပါတခြားစိတ်ကူးစီမှုယောဂတွေရောဒီယောဂအတွက်ပတ်မှုပြီးတဲ့ side effect တွေမှပါလာတော့ဒါကမရှိပါဘူးခင်ဗျဟုတ်ကဲ့ပါအဲ့တော့ဒီယောဂနဲ့ပတ်သက်ပြီးတော့အခုကလုံးလုံးကောင်းသွားပြီလားနောက်ထပ်ကျေးဇူးတော်မှုခံဟုတ်ကျွန်တော်စေးတောင်းနေရတော့ပေါ့နော်စေးတောင်းပြီးကျွန်တော်အဲ့ဘိုက်ရက်ပြန်ဆက်ရအောင်မယ်ပေါ့ဟုတ်ကဲ့ပါဒီမှာပဲပြသမှုခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်အဲ့တော့ဒီမှာကြီးကိုတည်ရှင်းနေပြတဲ့တော့ပါပါလိမ့်မယ်ဟိုရိုင်းဆိုးရရတဲ့ဆင်မဟုတ်ပါဘူးဒါပေမဲ့အခုတော့အစားကပုံမှန်မစားရသေးတဲ့အတွက်ဟိုကျွန်တော်10ပေါင်လောက်ထက်ကြွားရတယ်ပေါ့နော်ကိုရီးယားဝိတ်ကထိန်းထားရတယ်ကြားထဲမှာထက်ကြွားရတယ်ဆိုတဲ့ဟိုတော်တော်ပိန်သွားတဲ့ဆင်ပေါ့ဟိုပြန်ကောင်းသွားရင်တော့ပုံမှန်ပြန်ဖြစ်လာမှာပါဟုတ်ဘယ်ပိုင်းနေမှာလဲလာယူရတာလဲအဲသူဆောင်းကတော့တိတ်ပြီးခရီးသွားဖို့အတွက်ဟိုမသွားစီချင်းဘူးပေါ့နော်ဒီကတော့အိမ်မှာနေသေးတယ်ဒါပေမဲ့ကျွန်တော်ဒီနေ့မနက်မှာပဲနေရပြန်ရောက်တာပါကျွန်တော်ဘီလင်းဘက်မှာဟိုကျွန်တော်တို့ဟာဝါလုံငန်းနဲ့ပတ်သက်လို့ကျွန်တော်သွားပြီးတော့ဟိုလိုစာပေးဆင်းနေတာပါခင်ဗျဟုတ်ဘီလင်းနဲ့ကလည်းဝါရလို့မဟုတ်ဘူးကပိုပိန်သွားတူပြည်သက်ရပြောကြတော့ဟုတ်ကဲ့အဲအဆိုင်ပြန်ကောင်းဝါရရင်တော့ပုံမှန်ပြန်ဖြစ်လာမှာပါဟုတ်ကဲ့တခြားကျမကြီးရောကျွန်တော်လည်းတခြားမရှိပါဘူးခင်ဗျမရှိပါဘူးခင်ဗျဟုတ်ပြည်သက်တွေဆိုရင်ပြည်သက်တွေတော့ပါလိမ့်ကျွန်တော်လည်းဟုတ်ဘာဖြစ်ပါဟာကျွန်တော်ဟိုကျမ်းမာရေးအတွက်ကောလူမှုရေးအတွက်ကောအကောင်းဆုံးအချိန်တိုင်းပြီးသွားမှာပါဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါခင်ဗျ